င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNA ရဲ့လုံဝင်ဘာလ9ရက်နေ့အတန်လွတ်အဆီဇန်တွေကိုစတင်နေပါပြီဒီအဆီဇန်ကတော့တိုင်းသာဒေသရီတဲကသတင်းတွေတိုင်းသာတွေရဲ့အတန်နဲ့အမြင်တွေကိုစူးစစ်တင်ဆက်ထားတာဖြစ်ပါတယ်နိုင်စင်မြန်မာဆန်တော်ချိန်ညနေ9:15မိနစ်ကနေညနေ9:00ခွဲချီလိုင်းတူ6မီတာစကခွနစ်ဒသမ83မီဂါဟတ်ဇ်မှာဖမ်းယူနှာထောင်းနိုင်ပါတယ်ကျမအာမီပါ ဒီနေ့သတင်းတွေတဲမှာတော့ဖကန့်စေစင်းမှာစစ်ကောင်စီနဲ့ရှမ်းနီတပ်မတော်ရဲ့စခန်းကုန်းတွေကိုတော်လိုင်းရဲတပ်ဖွဲ့တွေကသိမ်းပိုက်လိုက်ပါတယ်။သခိုင်းတိုင်ကောလင်းခရိုင်တဲကပင်လယ်ဘူးမြို့ကိုလည်းနိုဝင်ဘာလ6ရက်နေ့မှာကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ကာကွယ်ရေးတပ်ဖွဲ့တွေပူးပေါင်းပြီးသိမ်းပိုက်နိုင်ခဲ့ပါတယ်။သတင်းတွေတွေတဲမှာတော့တစ်တုံညအခွန်စစ်စင်ရေးလို့ခေါ်တဲ့ဂရီနီတော်လိုင်းရဲတပ်ဖွဲ့တွေရဲ့မယ်ဆက်တိုက်ပွဲမှာမြေပြင်အခြေအနေတွေကဘာလို့ရှိနေပါသလဲ။ဖရုဆုနောက်ဖက်ချမ်းကစပေးရှောင်းတွေဘာကြောင့် ဒီခါခက်ခဲနေကြသလဲဆိုတာနဲ့ကော်တူးလေဖက်ဒရယ်ယူနိတလို့ခေါ်တဲ့ကရင်ပြည်နယ်ဖက်ဒရယ်တိဆောက်ရေးအတွက်ကရင်မျိုးသားအစည်းအဝေး KNU ကဗ াড়ি လှုပ်ဆောင်มาလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုလိုသတင်းတွေကိုကျွန်မနဲ့သူဆိုင်းမိုင်းကနေတင်ဆက်ပြီးတော့มาပါ။ ကတိမင်းရဲ့ပါကမီယုန်ရဲ့ဆင်းခြေရအောက်ပကစစ်ကောင်စီနဲ့ရှမ်းနီ sna တက်တွေပူပေါင်းတပ်စခန်း၃ခုကို kyae ရဲ့ pdf ပူပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်လိုက်ပြီလို့တိရှိရပါတယ်ဒီကနေ့မနေ့၃နိုင်ကနေခုနိုင်ထိတိုက်ပွဲဖြစ်ပွားခဲ့ပြီးတန်ရွင်စင်ကုန်းမှာရှိတဲ့စစ်ကောင်စီနဲ့ sna ပူပေါင်းတပ်ဖွဲ့တွေရဲ့အပေါ်စခန်း aux စခန်းနဲ့ဂျူရာကစခန်းတွေကို kyae ရဲ့ pdf ပူပေါင်းတပ်ဖွဲ့တွေကသိမ်းပိုက်လိုက်တာဖြစ်တယ်လို့ဆက်စင်းတေတာခန်တယောက်အမြစ်จีนာတဲ့ရင်းချာနယ်ကိုပြောပါတယ်ရှမ်းနီ sna တက်တွေ 等控股代言。 နှစ်သုံးလုံးတက်ရင်းတွင် ਨੇ စစ်ကောင်စီတို့ရဲ့ပူပေါင်းခန်းကို KIA တက်ရင်း26တက်ဖွဲနဲ့ PDF ပူပေါင်းတက်ဖွဲတွေကထိုးစစ်ဆင်တိုက်ခိုက်ခဲ့ရာလို့ဆိုပါတယ်။အဲ့ဒီနယ်မြေဟာ KIA တက်ရင်း26လှောက်ရှမ်းနယ်မြေဖြစ်ပြီးတိုက်ပွဲအတွင်းရှမ်းပြည်တပ်ကထိခိုက်မှုများနိုင်တယ်လို့ဆိုပေမဲ့မြန်မာတရင်ကြံနေအနေနဲ့အတိအကျမသိရသေးပါဘူး။စစ်ကောင်စီ ਨੇ ရှမ်းပြည်တပ်တို့ပူပေါင်းထိုင်ထားတဲ့အဲ့ဒီတန်ယောစင်ကုန်းတပ်စခန်းကနေလက်နေကြီးတွေအမြဲလိုလိုပိတ်ခတ်နေတာလို့ဒေတာခန်တွေကပြောပါတယ်။စကိုင်းတိုင်းကောလင်းခရိုင်တဲ ပင်လယ်ဘူးမျိုးကိုလည်းနှိုဝင်ဘာလ9ရက်နေ့မှာကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ကာကွယ်ရေးတပ်ဖွဲ့တွေပူးပေါင်းပြီးတိုင်းပိုင်နိုင်ခဲ့ပြီလို့သခိုင်းကချင်အဆက်ကကာကွယ်ရေးတပ်ဖွဲ့ဝင်တွေက KNG ကိုအတီးပြုတ်ပြောဆိုပါရတယ်။ပင်လယ်ဘူးမျိုးပေါ်မြို့မရက်ကွက်ရဲစခန်းမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့တွေဟာနှိုဝင်ဘာလ9ရက်နေ့ည6:00နာရီအချိန်လောက်မှာအလံဖြူထောင်အညန့်ခံခဲ့တယ်လို့သခိုင်းကချင်အဆက်ကကာကွယ်ရေးတပ်ဖွဲ့ဝင်တပ်ကပြောပါရတယ်။ နိုဝင်ဘာလ6ရက်နေ့မှာပဲသဂိုင်းတိုင်းထဲကခမ်းပတ်မြို့ကိုလေကာခွေရီတပ်ဖွဲ့တွေကတင်းယူထိန်းချုပ်နိုင်ခဲ့ကြပါတယ်။ဒါ့အပြင်နိုဝင်ဘာလ6ရက်နေ့တော့ကောလင်းမြို့တဲကစစ်ကောင်စီတပ်ဖွဲ့တွေအထိုင်ချတက်ဆွဲထားတဲ့တပ်စခန်းစတင်ကျောင်းတဲ့ရုံတွေကိုလေကချင်းလွတ်လပ်ရေးတပ်မတော် KIA နဲ့ PDF တွေပူးပေါင်းပြီးတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ကြပါတယ်။သဂိုင်းတိုင်းထဲမှာတော့ပင်လေဘူးမြို့ကတတိယမြောက်သိမ်းပိုက်နိုင်ခဲ့တဲ့မြို့လေဖြစ်ပါတယ်။ ရှမ်းပြည်လားရှုံးမြို့နယ်မိုင်းတင်ကျေးရွာကိုစစ်ကောင်စီတပ်ကလည်းနဲ့ကြီးနဲ့ပြစ်ခတ်ခဲ့လို့ကလေးအပါဝင်အမျိုးသမီး300ကျော်တေဆုံခဲ့ပါတယ်ဒီနေ့နိုဝင်ဘာလ9ရက်နေ့မနေ့ကခုနှစ်ကျော်အချိန်ကလားရှုံးမြို့နယ်မိုင်းတင်ရွာမှာအသက်60အရွယ်အမျိုးသမီးကြီးတယောက်အသက်70နှစ်အရွယ်မင်းကလေးတယောက်တို့အိမ်မှာမနေ့စာချက်ပြုတ်နေကြတဲ့အချိန်စစ်ကောင်စီတပ်ရဲ့လက်နဲ့ကြီးကြီးကြားရပောက်ကွဲခဲ့တာကြောင့်ထိမှန်ပြီးဝဲချင်းမိတေဆုံသွားခဲ့တာပါ တပင်အပ်တဲ့40ရွယ်မျိုးတမိတယောက်ကလည်းခြေထောက်ပြက်သွားတဲ့တန်ရံနဲ့လာရှုစေယုံမှာဈေးကူတသွားတဲ့ချိန်ဈေးယုံရောက်မှာပဲတေဆုံးသွားတယ်လို့မိုင်းတင်ဂျေရဒေရခန်ကပြောပါတယ်စစ်ကောင်စီရဲ့ခလာရ68တက်ရင်ကနေဒီနေ့မှနဲ့ပိုင်လေးနဲ့ကြည်ပစ်ခတ်မှုတွေကြောင့်မိုင်းတင်ရဲကလည်းနေအိမ်သုံးလုံးထိခိုက်ပြက်စီးခဲ့ပြီးမိုင်းတင်ပုံးကြီးเจ้าမှာကျလာတယ်လည်းနဲ့ကြည်ကတော့မပေါက် क्वे တယ်လို့ဒေရခန်တွေကဆိုရိမ်နေကြပါတယ်မွန်ပြည်နယ်ကြိုက်ထုံမျိုးနဲ့တိန်စီယဲမျိုးအထွေထွေအုပ်ချုပ်ရေးဦးစည်းဌာနယုံ drone နဲ့တိုက်ခိုက်ခံရတာကြောင့်ထိခိုက်သေးဆုံးမှုတွေများနိုင်တယ်လို့ဒေတာကန်တွေနဲ့တော်လရင်အင်အားစုတွေကပြောပါတယ်နိုဝင်ဘာလ9ရက်နေ့ကတင်စီရဲမြို့အထွေထွေအုပ်ချုပ်ရေးဦးစည်းဌာနညုံးမှာ 35နှစ်ပြည့်နှစ်ပတ်လည်အခမ်းအနပြုလုပ်နေတဲ့အချိန်ဒေါ်လေးရင်အာစုတွေက drone နဲ့ဘုံနှလုံးချပြီတော့တိုက်ခိုက်ကြတာဖြစ်ပါတယ် drone နဲ့တိုက်ခိုက်မှုအတွင်းဘုံတစ်လုံးဟာထွေအုပ်ရုံခေါင်းမိုးအပေါ်ကျရောက်ပောက်ကွဲခဲ့ပြီးနောက်တစ်လုံးကတော့ယွန်းအဝင်ပေါက်နားမှာကျရောက်ပောက်ကွဲခဲ့တယ်လို့ဒေါ်လေးရင်အာစုတွေကပြောပါတယ်ထွေအုပ်ရုံ drone နဲ့တိုက်ခိုက်ခံရတာကြောင့်တယောက်ဒေဆုံးပြီးဆယ်ယောက်တန်ရရရှိခဲ့တယ်လို့ဒေါ်လေးရင်အာစုတွေကဆိုပါတယ်ဒေသခံတယောက်ကတော့ထွေအုပ် drone နဲ့တိုက်ခိုက်ခံရမှုတစ်회ဝင်းနှန်းနှစ်ယောက်နဲ့စီဆိုင်ပိုင်ရှင်တစ်ယောက်တင်စီရဲ့ဆေးယုံကိုရောက်လာကြောင်းနဲ့ဒဏ်ရာရသွားတဲ့သူတွေကိုတော့ရန်ကုန်ဆေးယုံကိုလွှဲပြောင်းထားတယ်လို့ပြောပါရတယ်။ထရေအုပ်ယုံ drone နဲ့တိုက်ခိုက်ခံရပြီးတဲ့နောက်စစ်ကောင်စီရဲ့အမြောက်တပ်ကနေလက်နက်ကြီးနဲ့ပစ်ခတ်ခဲ့တဲ့အတွက်ဝေါ်မျိုးနဲ့တတော်ကျွံ့ရွာအနီးမှာကြားရောက်ပေါက်ကွဲခဲ့ပြီးဒေသခံ၄ယောက်သေဆုံးပြီးတော့5ယောက်ဒဏ်ရာရရှိခဲ့ကြပါဗျာ။ လာခြင်းခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြမစံတော်ချင်းည8:15မိနစ်ကနေ8:45မိနစ်ကြာထုတ်လွှင့်ကြွားမှာဖြစ်ပါတယ် အခုဆက်ပြီးတော့သတင်းဓာတ်တွေကိုတင်ဆက်ပေးတော့မှာပါခရနီကရားပြမယ်ဆဲမြွနယ်တဲ့ကစကန်းသိန်းတိုက်ပွဲမှာစစ်ကောင်စီတပ်ဘက်က၁၆ရောက်လောက်တေဆုံးပြီးအများပြတ်ထဏ်ရာရရှိခဲ့တယ်လို့ရှီတိုင်းရောက်ခရနီတော်လည်ရေးတပ်ဖွဲ့တာဝန်ရှိသူတွေကပြောပါရယ်မြေပြင်ကအခြေအနေတွေကိုတော့သတင်းနဲ့မီဒီယာကွန်ရက်သတင်းဌာနကကိုစောပွဲရတင်ဆက်ပေးပါမယ်ရှင်မယ်ဆဲမြွနယ်တဲ့ကပန်ဒင်းယော်နာကစစ်ကောင်စီရဲ့စခန်းတစ်ခုကိုအင်ကာနီမှာတည်ယူနိုင်ခဲ့တဲ့အပြင် လနဲ့ခရယံတွေကိုလည်းထက်မှန်တိမ့်ပါရရှိခဲ့ပါတယ်။ဒါအပြင်စစ်ကောင်စီရဲ့စစ်ကူလမ်းကြောင်းတွေကိုလည်း கிர ီနီတိုလန်အအဆုတွေကဖျက်တောက်ထားနိုင်တယ်လို့မြေပြင်စစ်ရေးတတိယအင်းမြစ်တွေကပြောပါတယ်။မြေပြင်ကတိုက်ပွဲနဲ့ပတ်သက်ပြီးဖားစောင်းဖီဒီအက်ပြန်ကြားရေးတာဝန်ခံကအခုလို့ပြောပါတယ်။အဲသူတို့ကအခုဒီ1000လေးကိုဘီဝါကုံပုံစံမျိုးလှုပ်ထားတာဗောနော်။ဘီဝါကုံပုံစံမျိုးလှုပ်လိုက်ပြန်လာဒီ1000လေးရဲ့အပြင်ဘက်မှာရှိတဲ့ရွာရဲ့အပြင်ဘက်ကစခန်း まあサテンジャウンのシーユンのま運営にやわ。ไอ <music sauna stealing sound> ้สแกนนี่โหตรุอถ่ายชัดนะบ่เนาะอะเหล่านี้โหเปลี่ยนมีแต่งนะบ่。แต่งจริงๆเนี่ยยังเนเจสร้างตัดบ่เนาะคลัตตาเยดี้ BGS สแกนอถ่ายสแกนบ่。ไอ้녀วะโหยังเนเจสร้างตัดสแกนมาตรุว่าดิชิกောက်เสียเปลี่ยนมีตัดเสื้อเนียบ่。ดิสแกนแต่งタイプเวอกูครีนี่မျိုးသားများกกวยเย็ด KNDF crenytemp.ka พาส่ง PDF bolke pdf เนี่ย ကာလာလာတတို့ကပူပေါင်းပဝင်ချက်ခက်ခဲ့ကြတာလို့ပြောပါရတယ်။တိုက်ပွဲအပြီးမှာတော့ခေတက်ပွဲဝင်၁0ယောက်နဲ့ KNDF တက်ပွဲဝင်၂ယောက်ချဆုံးခဲ့တယ်လို့ပြင်းထန်တဲ့ရရှိသူ၁0ယောက်ကတော့အရေးပေါ်စေကူတတ်မှုခံယူနေရတယ်လို့ဖားဆောင် PDF ပြန်ကြားရေးတာဝန်ခံကပြောပါရတယ်။ဒီတိုက်ပွဲအတွင်စစ်ကောင်းစီတပ်ဘက်ကလာတဲ့စစ်ကူလမ်းကြောင်းတွေကိုလည်းခရနီတော်လရင်အားစုတွေကဖျက်တောက်ထားနိုင်ခဲ့တယ်လို့ဖားဆောင် PDF ပြန်ကြားရေးတာဝန်ခံကဆက်ပြောပါရတယ်။ဒီလိုဘက်ကတော့ ပြွာပြောင်းရင်လည်းရဲ့လို့မရှိပါဘူးတောက်လျှောက်တော့ပန်သိမ်းကိုတော့ရှစ်ခုလေးပို့ပို့လုံးကြရကုန်တော့ရဟရင်လည်းပို့လာရရှိတယ်အဲဂုံကြောင်းလည်းပို့ပို့လည်းစီစဉ်နေတယ်ဒါပဲကျွန်တော်တို့တောက်လျှောက်ကျွန်တော်တို့ဒီမှာကက်တော့တင်လည်းလှုပ်ထားတယ်ရှိတယ်ပေါ့မနေ့ကတပြိုင်နဲ့တည်းကျွန်တော်တို့ဒီတန်ရင်ရှစ်ပတ်ချမ်းမှလည်းပဲခါဆောင်တော့တဝိုက်မှလည်းပဲဒီဒီပဲပန်သိမ်းမှလှုပ်တဲ့ချိန်ကက်တော့နည်းနည်းကစားတာလေးရှိပါတယ်အဲ့ဒါတော့တူတူဘက်ကတော့ထိခိုက်ကြဆောင်ရှိနိုင်တယ်ဒါပေမဲ့ကျွန်တော်တို့ မတော်မပြရပါတော့။အင်းတက်တဲ့နေရာရတော့မရဘူး။တက်ပွဲတော့နည်းနည်းပါ့သူလည်းနဲ့ဖြစ်လိုက်တယ်ပေါ့။လက်တလုံးမှာစကန်တင်းခံထားတဲ့စေကောင်းစီတက်ဖွဲ့ဝင်တွေကတေတို့ညာတေညာလေး BGF စကန်ဟောင်းကိုပြောင်းလဲစုပ်ခွာပြီးနောက်စကန်ပက်ပက်လင်မှာမိုင်းတွေထောင်ထားတာကစစ်ရေးအသိပညာထားတယ်လို့မြေပြေတတိယရင်မြစ်တွေကပြောပါဗါတယ်။ Greeny Tolley အင်အားစုတွေကဇွန်လ17ရက်နေ့ကနေစပြီးမယ်ဆဲမြို့နယ်အနီးတဝိုက်မှာရှိတဲ့တောင်လ၊မှတ်တနွယ်၊နှဲ့ပေါင်း MSYSK BB73 BB74 စတဲ့စစ်ကောင်စီရဲ့တက်စကန်6ခုကိုတိတ်ပိုက်ထားနိုင်ခဲ့ပြီဖြစ်ပါတယ်။ခရနီပြီဖရုဆိုမျိုးနဲ့နောက်ဘက်ချမ်းမှာရှိတဲ့ဝေးလံခေါင်ဖျားတဲ့နေရာတွေမှာတွားရောက်စစ်ရှောင်နေကြတဲ့စစ်ရှောင်ပြည်သူတွေစီကိုရိတ်ခါရီပေးပို့နိုင်ဖို့တော်တော်ကြီးကိုခက်ခဲနေတယ်လို့ဆိုပါတယ်ဘယ်လောက်ထိခက်ခဲနေသလဲဘလို့အခက်ခဲရည်နဲ့ကြုံနေရသလဲဆိုတာကိုတော့ Ganarawadi Time ကမော်လေးမြတ်ကစူးစူးထားပါဗျာ။ ပရိုဆိုမြွနဲ့နောက်ဖက်ချမ်းကဆက်ရှောင်တွေစီရိတ်ခါတွေရောက်ဖို့ရပ်ပေါင်း၂၀ကြော်ချပြပြီးဒါဟာလမ်းမဆက်တွယ်ရိတ်ခဲခဲမှုဆက်ကောက်စီနဲ့ဖြစ်ပွားနေတဲ့တိုက်ပွဲတွေပြင်ဆစ်ချောင်းကိုတိတ်ရှောင်နေကြရတာကြောင့်ဖြစ်တယ်လို့ဆက်ရှောင်ရွေးကူညီဆောင်ရွက်တဲ့အဖွဲ့တွေကပြောပါတယ်ပရိုဆိုမြွနဲ့ကဆစ်ပေးရှောင်တွေဟာဆက်ကောက်စီတက်တွေရဲ့ဆစ်ချောင်းထိုးမှုတွေကြောင့်ထပ်ဆက်ဆက်ရှောင်နေရပြီးစာနာရိတ်ခါပြက်လက်မှုတွေနဲ့ကြုံတွေ့နေရတယ်လို့လဲဆိုပါတယ်တောတောင်တွေမှာဆက်ရှောင်နေကြရပြီး နေရကရိတ်ခါတွေကိုအတတ်နဲ့ရေးပြီးပြန်တည့်နေရတယ်လို့프로โซအနာဖက်ချမ်းမာနေထိုင်တဲ့ဒေတာခန့်အမျိုးသမီးတူဦးကပြောပါဗျာဒီလိုဆက်စစ်စာရတဲ့ခါမျိုးမှာသူတို့ဘာမှဆက်ဆံမရှိတာတော့သူကအတတ်နဲ့ရင်ပြီးတော့တချို့နည်းနည်းရေတဲ့ဖက်မျိုးရှိသူတို့ပြန်ခိုးပြန်ကြည့်တော့ဟိုနေပြထားတဲ့ကြပြန်တည့်ရတယ်အဲ့လိုမျိုးပေါ့အဲ့ဒါဒီတောင်းလည်းတပတ်စားလာတဲ့သူတွေလည်းနေနိုင်တယ်ဘာလို့လဲဆိုတော့သူတို့ကလည်းမာမပေါအာ ဒီကိလေမဲ့ပ anyaan ရင်ဒုန်းနေချင်ရတဲ့ခိုင်နေမိမှာဒီကဟာတရားတရားတဲ့မိပါဆိုသူတို့စာလာတယ်သူတို့တော်ရရဲ့ပါဆုံးတော့သူတို့ပြသနေရတယ်ပေါ့နော်ဒီလိုခက်ခဲနေတဲ့အခြေအနေတွေကြောင့်ဆက်ဆောင်ကူညီတဲ့အဖွဲ့အစည်းတွေကလည်းကူညီဆောင်ရွက်နိုင်ဖို့ခက်ခဲကြတဲ့အရာတွေရှိနေတယ်လို့ဆိုပါရစေ green nib ကြားကာလအဥချုပ်ရေးကောင်းစီ IEC အတွေ့အမှုနှစ်ဦးပညာကတော့ဆက်ဆောင်တွေရရှိစာဝန်နေရတဲ့ကြိုတိုင်းစိုက်ပျိုးထုတ်လုပ်နိုင်မဲ့နိလန်းတွေကို လို့ဆေ ल ल ာ်ဖို့လိုနေပြီလို့ပြောပါတယ်ဆရာဝတ်ဖြစ်စီးဘာခဏတစ်စီဒီတင်ဘာလာကိုစပီမေတလားစိတ်ဖို့တာအလေးပြရောဗောနောနောက်ပြီးတော့မှာလဲခဏတို့လိုမယ်လာတို့ချိုးစူပို့တာလဲစပီမေအခုမိရာရှိလို့ဗောနောဒါတော့ဘလို့လဲပြောတော့ကျွန်တော်ကတော့ရှိတော့ရဲ့ခါတော့ပြင်ပြင်ရမှာပဲဒီကြာကိုတာအမီရတာအများလဲနေတာကတော့ဘူးဘူးမပြောနေတော့အပြန်မိုင်လေးအချင်းနည်းဆိုင်နည်းလေးချင်းညမှာစိုက်ကြလဲအပြင်ပြေတော့ လက်ရှိပရဆွန်မြွတ်နယ်အတွင်းမှာစစ်ကောင်စီနဲ့တော်လှန်ရေးတပ်ဖွဲ့တွေတိုက်ပွဲတွေဖြစ်ပွားနေတဲ့အတွက်စစ်ကောင်စီကလည်းလက်နေကြီးတွေရန်သက်ပိတ်ခတ်နေတယ်လို့ဒေတာခန့်တွေကပြောပါရယ်။ပရဆွန်မြွတ်နယ်မှာပြီးခဲ့တဲ့အောက်တိုဘာလကစပြီးတိုက်ပွဲတွေမကြာခဏဖြစ်ပွားနေတာကြောင့်စစ်ရှောက်ဦးရေတွေတိုးလာပြီးလက်ရှိမှာစစ်ရှောက်ဦးရေတပေါင်းထွင့်ချီရှိနေပါရယ်။ ကော်တူးလေဖက်ဒရယ်ယူနစ်ကရင်ဖက်ဒရယ်ပြည်နယ်ထူထောင်ဖို့စစ်ရေးအရှိန်ကိုမြင့်မယ်လို့ကရင်မျိုးသားအစည်းအရုံး KNU ကပြောဆိုလိုက်ပါရတယ်။အသေးစိတ်ကိုတော့တန်လွင်တိုင်းသတင်းဌာနကမင်းဟန်တလမွန်ကတင်ပြပေးဖို့ ቻ ပါရတယ်။အနာဂတ်ဖက်ဒရယ်ပြည်ထောင်စုမှာကော်တူးလေဖက်ဒရယ်ယူနစ်ကိုထူထောင်တည်ဆောက်သွားဖို့အတွက်စစ်ရေးအရှိန်မြင့်တင်သွားမယ်လို့ကရင်မျိုးသားစီယုံ KNU ပြောရေးဆိုခွင့်ရှိသူဘဒိုစောကလည်းဆီကတန်လင်းတိုင်းကိုပြောပါရတယ်။ ကျွန်တော်တို့ရဲ့နိုင်ငံရေးတောင်းဆိုမှုနိုင်ငံရေးရည်ရွယ်ချက်ကတော့ဖက်ဒရယ်ဒီမိုကရေစီစနစ်ဖြစ်ပါတယ်။အရင်တော့ကကျွန်တော်တို့ခြားသောဖွဲ့စည်းနေတိုင်ပင်ဆွေးနွေးပြီးတော့တောင်းဆိုမှုတွေထုတ်ခဲ့တာနေရှိခဲ့ပါတယ်။ကျွန်တော်တို့ရဲ့အုပ်ထိုက်ကြီးစောဘအောင်ကြီးပြောခဲ့တဲ့အခြေအတိုင်းပေါ့နော်ကျွန်တော်တို့ပြင်ချက်မှာပြင်ဖြန်တီးရမယ်ဆိုတဲ့အပေါ်မှာယနေ့အချိန်ကာလမှာကျွန်တော်တို့ ဒီကကြမှာကျွန်တော်တို့ဖန်တီးနိုင်မှုအတွက်ကတော့ဘသူစီကမှကျွန်တော်တို့တောင်းဆိုမှုတွေလုံမနေတော့ဘဲနဲ့မိမိရဲ့ကကြမှာမိမိဖန်တီးပြီးတော့မိမိပါတာမိမိဖက်ဒရယ်နိုင်ငံဖက်ဒရယ်ယူနစ်ကိုကျွန်တော်တို့ဒီထူတောင်းတိဆောက်သွားဖို့ကျွန်တော်တို့ဆိုလိုချင်တာဖြစ်တယ်လို့ဒီလိုလောက်ဆောင်တဲ့နေရာမှာလည်းပဲအ திக ားအဖြစ်နိုင်ငံရေးအုပ်ချုပ်ရေးနဲ့လုံခြုံရေးပိုင်းဖြစ်တဲ့စီပိုင်းဆိုင်ရာတွေကိုအ திக ားကျွန်တော်တို့တုံမြင့်လောက်ဆောင်သွားဖို့အ திக ားကျွန်တော်တို့ပြောချင်တာဖြစ်ပါရခင်ဗျာ ကိရေမျိုးသား CEO KNU ဟာ18ခြေမြောင်းကွန်ကရစ်အပီးဗဟုအလုံးမှုဆောင်ကော်မတီတတိယအစည်းအဝေးကိုပြီးခဲ့တဲ့နှဝင်ဘာလ2ရက်နေ့ကနေ9ရက်နေ့အထိအောင်မြင်စွာကျင်းပခဲ့တယ်လို့ KNU ကနှဝင်ဘာလ6ရက်နေ့ရက်စွဲနဲ့ထုတ်ပြန်ပါပါတယ်။အဲ့ဒီအစည်းအဝေးမှာကော့တူလီဖက်ဒရယ်ယူနစ်ယူမန်းချက်တွေကိုအကောင့်တွေပေါ်ဆောင်ရက်ရင်းနဲ့ပတ်သက်တဲ့နိုင်ငံရေးအုပ်ချုပ်ရေးလုပ်ကြံရေးနဲ့အခွဲအစည်းအတွင်ပြုပြင်ပြောင်းလဲမှုလုပ်ငန်းတွေဟူတာတွေကိုတက်ဆိုင်ရာကော်မတီနဲ့ဌာနအတီးတီကစတင်အကောင့်တွေပေါ်နိုင်ဖို့အတီးကျုဆုံးဖြတ်ခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြပါပါတယ်။ ပဒိုးစောကလေစီကတော့ကော်တူးလီဖက်ဒရယ်ယူနိတ်အတွက်နိုင်ငံရေးအုတ်ချုံရေးနဲ့လုံခြုံရေးအပြင်စီရေးပိုင်းကိုအထူးအတိအမင်းဆောင်ရွက်သွားမယ်လို့ပြောဆိုလာတာဖြစ်ပါတယ်။ KNU အနေနဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်ရှိတဲ့ဒီမိုကရေစီစနစ်ချင့်တုံးတဲ့ကော်တူးလီဖက်ဒရယ်ယူနိတ်စနစ်တခုကိုပြည်ပြည်ပြင်ပေါ်ထွန်းဖို့ဦးစားပေးဆောင်ရွက်သွားမှာဖြစ်ပြီးကော်တူးလီဖက်ဒရယ်ယူနိတ်ကိုဖွဲ့စည်းသွားမယ်အကြောင်းပြီးခဲ့တဲ့အောက်တိုဘာအတွင်းကကျင်းပပြုလုပ်သွားခဲ့တဲ့တတင်းစာရှင်းလင်းပွဲမှာ KNU အထွေထွေအတွင်းရေးမှူးချုပ်ပဒိုးစောတာတုံကပြောကြားထားတာပါ။ လက်တော်မှာကယဉ္ဇူအုပ်ချုပ်နေမြေအတွင်းရှိတမဟာ၃တမဟာ၅တမဟာ၆အစားရှိတဲ့နေရာတွေမှာစစ်ကောင်စီတပ်နဲ့ကယဉ္ဇူတော်လှန်ရေးပြူပေါင်းတပ်တို့အကြားထိပ်တွေ့တိုက်ပွဲတွေဖြစ်ပွားနေတာဖြစ်ပါလေ။ပြီးခဲ့တဲ့ရက်ပိုင်းတုန်းကလည်းတမဟာ၆နင်းကြီးကျိုင်းအိတ်စစ်ကြီးညုံနဲ့ထိုင်းနယ်မြေဆက်နားကစစ်ကောင်စီတပ်ဆွဲထားရနေရာနဲ့တပ်စခန်းတွေကိုတော်လှန်ရေးပြူပေါင်းအဖွဲ့တွေက တွင်ရောက်တက်ခိုက်ပြီနှစ်ဖက်အထိကအကြဆောင်တွေရှိခဲ့ပါတယ်။ကော်တူလီအောက်ချုပ်နေပြည်တဲ့မှာအခုနှစ်အတွင်းစစ်ကောင်စီတနေတော်လရင်အာစုတို့အကြနှစ်ဖက်တိုက်ပွဲပေါင်းအကျဉ်း3500ကျော်အထိကိုဖြစ်ပွားထားပြီးစစ်ကောင်စီတပ်ဖွဲ့ဝင်ထောင်နဲ့ချီတေဆုံခဲ့တယ်လို့ပြီးခဲ့တဲ့အော်တိုဘာလအတွင်းက KNJU ရထုတ်ပြန်ထားတဲ့တိုက်ပွဲစရင်ချုပ်အရာတည်ရပါပါတယ် နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြမစံတော်ချင်းည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်